ရှိဖို့ပြည့်သက်များအားလုံးပဲ Merry Christmas ပါ CNI ကနေအပတ်စဉ်စနေနေ့ညတိုင်းမှာတင်ဆက်ပေးနေတဲ့ Social Pop အစီအစဉ်ကိုတင်ဆက်ပေးဖို့တဖန်ရောက်ရှိလာခဲ့ပြန်ပါပြီဒီတစ်ပတ်မှာပြည့်သက်တွေကိုတင်ဆက်ပေးဖို့အတွက် DCU က The Flash ရုပ်ရှင်တွေက Henry Cavill နဲ့ခေကက်တော်တို့ပါဝင်ထားတဲ့ Cameo တွေကိုဖျက်ပစ်ခဲ့တဲ့အကြောင်းနဲ့ရည်စားဟောင်းတွေကိုပေးမဲ့စစ်ဆက်လက်စွပ်တွေကိုလေဆွဲအဖြစ်ဝတ်ဆင်လိုက်တဲ့အဆိုတော် Trade အကြောင်းတို့ကိုရွေးချယ်ထားပါတယ် DCU က The Flash ရုပ်ရှင်တွေကHenry Cavill နဲ့ Carey တို့လိုပါဝင်ထားတဲ့ cameo တွေကိုဖျက်ပစ်ခဲ့တဲ့အကြောင်းကိုအရင်ဆုံးတင်ဆက်ပေးချင်ပါတယ်။ James Gunn ကတော့ DCU ကို comic ထဲကလိုမျိုးမြန်မြန်ဆန်ဆန်နဲ့စိတ်ဝင်စားဖို့ကောင်းတဲ့ universe တစ်ခုဖြစ်အောင် reboot ပြုလုပ်ဖို့စီစဉ်နေတာဖြစ်ပြီးဒီစီစဉ်ကြောင့်ပဲအသစ်ထွက်လာမဲ့ The Flash ရုပ်ရှင်တွေက Henry Cavill နဲ့ Carey တို့ရဲ့ cameo တွေကိုဖျက်ပစ်လိုက်ပြီလို့သိရပါတယ်။အဲဒီရုပ်ရှင်တွေမှာတော့ Barry Allen ဟာ DCU ရဲ့ multiverse တွေကိုသွားလာမှာဖြစ်တယ်လို့ hero တွေရဲ့မတူညီတဲ့ version တွေကိုမြင်တွေ့ရမှာဖြစ်ပြီးတော့လောလောဆယ်မှာတော့ဆာရှာကယ်လီရဲ့စူပါဂဲနဲ့မိုက်ကယ်ခီတန်မျိုးရဲ့ဘက်မန်တို့ကိုမြင်တွေ့ရမယ်လို့အတည်ပြုထားတာပါ။မကြာသေးခင်ကပဲ James Gunn ဟာပုံမငယ်ရတဲ့စူပါမန် version ကိုဖန်တီးသွားမယ်လို့ကြေညာခဲ့ပြီး Henry Cavill ကိုစူပါမန်ဆက်ကောင်ကနေထုတ်ပယ်ခဲ့ပါတယ်။ဒီအကြောင်းကိုလည်း Henry Cavill ကသူ့ရဲ့ Instagram အကောင့်ကနေစူပါမန်အဖြစ်သူ့ကိုမြင်တွေ့ရတော့မှာမဟုတ်ဘူးဆိုတဲ့အကြောင်းကိုရှင်းတာအတည်ပြုခဲ့တာပါ။ဒါအပြင် Wonder Woman 3ကိုဖန်တီးဖို့ပြင်ဆင်ခဲ့တဲ့ Director Patty Jenkins ကထွက်ခွာသွားတာကြောင့် Gadget ရဲ့ cameo ကိုလည်းဖျက်ပစ်ခဲ့တယ်လို့သိရပြီးတော့လောလောဆယ်မှာတော့ Gadget ဟာ Wonder Woman ဆက်ကောင်ကနေထွက်ခွာသွားမလားဆက်လက်တရုပ်ဆောင်သွားမှာလားဆိုတာကတော့မသိရသေးပါဘူး Mariah Carey ရဲ့ All I Want For Christmas Is You တခြင်းဟာဘေးပုံမှာနံပါတ်1ပြန်ဖြစ်နေတဲ့အကြောင်းကိုဆက်လက်တင်ဆက်ပေးခြင်းပါတယ်အကြောင်းကတော့ Christmas ကာလကိုရောက်ရှိနေပြီဖြစ်တဲ့အတွက်အရင်တော့ကထွက်ရှိခဲ့တဲ့ Christmas တေးသင်းအဟောင်းတွေကိုပရိသတ်တွေကပြန်လည်နားဆင်လာကြတာကြောင့်ပါဒီသင်းဟာ2019ခုနှစ်ကနေစပြီးတော့ Christmas ကာလတိုင်းမှာဘေးပုံနံပါတ်1ချိန်လာတာဖြစ်ပြီးတော့အခုနှစ်နဲ့ဆိုရင်သူဟာ၄ချိန်မြောက်ရှိပါပြီ1994ခုနှစ်ကထွက်ရှိခဲ့တဲ့ဒီသင်းဟာ2021ခုနှစ်မှာတော့ IAA Recording Industry Association of America ကပေးအပ်တဲ့ Diamond Award ကိုရရှိခဲ့ပါတယ်ဒါဟာ holiday single တွေများစွာထဲကမှပထမဆုံးသော diamond award ကိုရရှိခဲ့တဲ့သတင်းတစ်ပုဒ်အဖြစ်လည်းသတိတွင်ခဲ့တာပါ Billboard Hot 100 chart မှာတော့ Mariah Carey ရဲ့ All I Want For Christmas Is You ဟာနံပါတ်1နေရာကိုရောက်ရှိနေပြီးတော့နံပါတ်2နေရာမှာ Brenda Lee ရဲ့ Rocking Around the Christmas Tree နံပါတ်3နေရာမှာတော့ Bobby Hans ရဲ့ Jingle Bell Rock နံပါတ်4နေရာမှာတော့ Bae Ice ရဲ့ A Holly Jolly Christmas နဲ့နံပါတ်9နေရာမှာတော့ One အဖွဲ့ရဲ့ Last Christmas တချင်ကအတီးတီးရက်တည်နေကြတာပါဒီတော့ပရိသတ်တွေလည်း Christmas ပတ်ရမှာနားဆင်နိုင်အောင်လို့ Christmas တခြင်းလေးတစ်ပုဒ်ကိုဖွင့်ပြပေးခြင်းပါတယ်။တခြင်းကတော့ Mariah Carey ရဲ့ All I Want For Christmas Is You ပါ နောက်ထပ်တင်ဆက်ပေးချင်တာကတော့ Oscar ဆုရှင် American သရုပ်ဆောင် Angelina Jolie က UNHCR မှာတန်တမန်အဖြစ်20ကြော်ကြာတာဝန်ထမ်းဆောင်ခဲ့ပြီးတဲ့နောက်မှာယာတုကနေနှုတ်ထွက်လိုက်တဲ့အကြောင်းပါ။ဒီအကြောင်းကိုတော့သူ့ရဲ့ Instagram အကောင့်ကနေရေးသားခဲ့တာပါဒုက္ခသည်တွေဟာကမ္ဘာပေါ်မှာကျမအလေးစားဆုံးလူတွေဖြစ်ပြီးကျမရဲ့ကြံပွားတစ်လျှောက်သူတို့နဲ့အလုပ်တွဲလုပ်ဖို့စိတ်ကူးထားပါတယ်လို့သူကဆိုထားပါတယ်ဒါအပြင်သူ့အနေနဲ့လက်ရှိမှာတော့ပဋိပက္ခကြောင့်ဓာတ်ရိုက်ထိခိုက်ခံစားရသူတွေဦးဆောင်တဲ့အဖွဲ့အစည်းတွေမှာအလုပ်လုပ်သွားမှာဖြစ်ပြီးသူတို့အတွက်အကောင်းဆုံးအတန်တန်ဖြစ်သွားမှာပါလို့ဆက်လက်ပြောကြားထားတာပါဒါပေမဲ့သူနဲ့အတူတစ်ဖက်လုတ်ကိုင်းမဲ့အဖွဲ့အစည်းအကြောင်းကိုတော့အသေးစိတ်ထုတ်ပြန်ထားတာမရှိပါဘူးနာမည်ကျော်ရုပ်ရှင်ကားပေါင်းများစွာမှာပါဝင်ခဲ့တဲ့ Angelina Jolie ဟာUNHCR မှာ2001ခုနှစ်ကလေးကနေတာဝန်ထမ်းဆောင်ခဲ့တာပါ။ဆက်လက်ပြီးတင်ဆက်ပေးမှာကတော့ရေးစားဟောင်းတွေကိုပေးမဲ့စစ်စစ်လက်စွပ်တွေကိုလဲဆဲအဖြစ်ဝတ်ဆင်လိုက်တဲ့အဆိုတော် trade အကြောင်းပါ။ Previous engagement လို့နာမည်ပေးထားတဲ့ဒီစိန်လဲဆွဲကတော့352.38 ကာရက်တောင်ရှိပါတယ်။အသက်42နှစ်အရွယ် trade ကတော့သူ့ရဲ့ရေးစားဟောင်းတွေကိုပေးဖို့ဆိုပြီးယူရခဲ့တဲ့စစ်စစ်လက်စွပ်42ကွင်းစီကစိန်တွေကိုပြန်လဲဖြုတ်ယူပြီးတော့စိန်လဲဆွဲအဖြစ်ပြောင်းလဲဖန်တီးလိုက်တာပါ။ဒီစိန်လဲဆဲကြီးကိုဖန်တီးခဲ့တဲ့ကြောင်းမြတ်ပညာရှင်ကတော့ LS Moss ပဲဖြစ်ပြီးဒီလဲဆဲကိုအချိန်တစ်နှစ်ကျော်အထိပေးပြီးတော့ဖန်တီးထားခဲ့တာဖြစ်ပါတယ်။သူကရေးစားဟောင်းတွေကိုပေးမဲ့စစ်ဆက်လက်စွပ်42ကွင်းစီကစိန်တွေကိုဖြုတ်ပြီးတော့လဲဆဲလုလိုက်တာဆိုတော့သူ့မှာရေးစား42ယောက်ရှိခဲ့တယ်ဆိုပြီးတော့ပြည်သက်တွေကထင်ကျေးပေးနေကြတာပါ။ Social Boss စီစဉ်ရဲ့နောက်ဆုံးတစ်ပုဒ်အနေနဲ့တင်ဆက်ပေးချင်တာကတော့2023ခုနှစ်ထဲမှာထွက်ရှိလာမဲ့ Studio Ghibli ရဲ့ Anime ဇာတ်လမ်းအသစ်အကြောင်းပါ။ဒီ anime ရဲ့နာမည်ကိုတော့ How do you live လို့ပေးထားပြီး1938ခုနှစ်လောက်ကထွက်ရှိခဲ့တဲ့စာရင်းစရာဂျန်ဆာဘူရိုရိုရှီနိုရဲ့ဝတ္ထုကိုပြန်လည်ဖန်တီးထားတာပါ။ဒီဇာတ်လမ်းကိုတော့ legendary filmmaker တယောက်လို့ဆိုရတဲ့
Hayao Miyazaki ကဖန်တီးထားတာပဲဖြစ်ပါတယ်။ Miyazaki ကတော့2013ခုနှစ်မှာအနီမီလောကကနေအနားရှူသွားခဲ့ပြီးဖြစ်ပေမဲ့အခုခါမှာတော့ထပ်မံဖန်တီးလာရလို့ဆိုရမှာပါ။ How do you live enemy ကိုတော့ဂျပန်နိုင်ငံရဲ့ရုပ်ရှင်ရုံတွေမှာ2023ခုနှစ်ဇူလိုင်လ14ရက်နေ့မှာပြသသွားမယ်လို့ကြေညာခဲ့တာပါ။ဇလန်အချင်းကတော့အသက်15နှစ်အရွယ်ကိုပါဆိုတဲ့ကောင်လေးတစ်ယောက်ဟာဖခင်ကွယ်လွန်သွားပြီးချိန်မှာခက်ခဲလို့နဲ့လောကကြီးထဲမှာရှင်သန်နေထိုင်နိုင်ဖို့ရှင်းကြလာအောင်စူးစမ်းရတဲ့အကြောင်းကိုရိုက်ပြထားတာပဲဖြစ်ပါတယ်။ကဘာတလားကအနုပညာရှင်တွေဆယ်လီတွေရဲ့အကြောင်းကိုတင်ဆက်ပေးနေကြဖြစ်တဲ့ social board system ကိုတင်ဆက်ပေးကြတာပဲဖြစ်ပါတယ်။နောက်ပတ်ဒီမှာလည်းဘလို့အနုပညာရှင်တွေရဲ့အကြောင်းတွေကိုတင်ဆက်ပေးသွားအောင်မလဲဆိုတာကိုစောင့်မျှော်ကြည့်ရှုကြပါအောင်လို့တိုက်တွန်းရင်းနဲ့ social board system ကိုဒီမှာပဲရန်နာခွင့်ပြုပါအောင်ရှင်။